ရန်ကုန်မြို့ပြည်သူ့ရင်မြင်မှာရှိတဲ့ရန်ကုန်ဂလရီမှာဩဂုတ်လ29ရက်နေ့ကကျင်းပပြုလုပ်တဲ့မိခင်တို့မှတပါအချားမလို့ဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးပွဲမှာကလေးထုခုဆရာဝန်ဒေါက်တာစောဝင်းကအခုလိုပြောဆိုလိုက်တာဖြစ်ပါတယ်ဘာကြောင့်လဲဘယ်လိုစီအီအမြန်မာနိုင်ငံဘုန်းကြီးထပ်တော်ပေါ့ဥပမာလို့ပြည့်ဆွေမေးရဆိုရင်ကျွန်တော်ကလေးတွေရဲ့ဒါနဲ့ကလေးတွေ16ရာခိုင်နှုန်းကဘာကြောင့်မတရားလို့ဒီပါအန်ဒါဝေးပေါ့ကိုနေတဲ့နေပါနေပါလေအဲ့ဒီပွဲကိုကိုင်းဆောင်တဲ့မိခင်နေတဲ့အတူအမှုပညာရှင်တွေတက်ရောက်ခဲ့ပါတယ်။ဒါပြင်ကလေးကြီးထွားဖွံ့ဖြိုးမှုကောင်းမွန်စေဖို့အတွက်မိခင်တို့တစ်ခုတည်းကိုပဲ6လအထိတိုက်ကြွေးသင့်တယ်လို့ပွဲကိုတက်ရောက်လာတဲ့အမှုပညာရှင်တဦးကပြောပါတယ်။ဒီပွဲနဲ့အရင်ကောင်းပါတယ်။ဟိုဒီမိခင်တို့ဆိုတာကြတော့ဟိုဒါတိုက်ကြွေးသင့်တယ်ပြီးတော့ဟို6လအထိပေါ့အခုဆိုရင်ဒီ6လအထိတိုက်ကြွေးသင့်တယ်။ခုနောက်ပိုင်းဆိုလို့ရှိရင်ဒီ6လအတိုက်မတိုက်ကြွေးပဲနဲ့3လနောက်ထိပဲတိုက်ကြွေးတဲ့ကလေးဆိုလို့ရှိရင်ဒီမိခင်တို့တိုက်ကြွေးရဲ့ကလေးနဲ့ရှင်လို့ရှိရင်ညရေအစပြီးတော့ဟိုဟိုဟိုပါပေါ့ဒီအဟာရအစပေါ့နော်ဒါဟိုညော့နေတဲ့အဲ့အတွက်ဒါတိုက်ကြွေးသင့်ပါတယ်လို့မြေအတွက်ချက်ပါတယ်။လက်ရှိမြန်မာနိုင်ငံမှာ6လောက်ကလေးငယ်တွေရဲ့ရာဂိုင်နှုန်းတဝက်ကျော်ကမိခင်တို့တိုက်ကြွေးနေတာကြောင့်ကလေး300မှာတယောက်ဟာပြည်စုံလုံလောက်တဲ့ခန္ဓာကိုယ်ဖွံ့ဖြိုးမှုလိုအပ်နေတာဖြစ်ပါတယ်ခင်ဗျာ။ဒီလိုတစ်မျိုးနဲ့တိုက်ကြွေးခြင်းဟာကျန်းမာ